Dave Levine Anna Shenga, Pituri Wine Piotalo, Marigango, Quibi, Webby, Pigayari, Flipine and Gao Ninasela, Oto Polo Kerry, the Anna Shengo, Pituria Wine Piro Piotana Gavari. အောင်စရာကောင်းတာကနိုင်ငံကနေခွေးပြေးဝက်ပြေးထွက်ပြေးရောမဲ့သူကိုအမေရိကန်လီတက်ကစစ်လေယာဉ်နဲ့လာခေါ်ခဲ့တာပါပဲသူဟာသူနဲ့အတူပလဲတတာရီရွှေနာရီရီစိန်ထယ်ရီရွှေနဲ့ပြုတ်လုပ်ပြီးတော့စိန်ထယ်ထားတဲ့ရုပ်ထုတွေနဲ့ဒေါ်လာ အလုံးထပ်ပို့ပြီးတော့အန်အိုဘူကောင်းတာကတော့ဒီလိုအာနာရှင်ဟောင်းတယောက်ရဲ့သားကမနစ်ကလောက်ခဲ့တဲ့ဖိလစ်ပိုင်ရွှေကပွဲမှာအနိုင်ရပြီးအခုချိန်မှာဖိလစ်ပိုင်ရဲ့သမ္မတဖြစ်နေတာပါဒါပေမဲ့အမေရိကန်ရောက်တဲ့အခါမှာသူကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေအတွက်ဒီအာနာရှင်ကိုဆွဲချက်တင်နိုင်ခဲ့ပါတယ်သူအဖြစ်တည်းအတွက်ဘာရီပြန်ပြီးတော့ပေးဆက်ခဲ့ရလဲဆိုတာကိုတော့ဗီဒီယိုလ
Duaro, Flipango, Nenese Winsing, go to Iso Amiato Ocho Kedu, Fadina Marcos Babe Pari, Duyajo Mamurigo, McKenna Nore Esso, the Tanguya Shisset Chama, Flipine Piduriga, One Jenet Sena Piazabari, Pidureha Muro Manilaga, Marcos, the Maraye Ne Ego Down, Winsin and Gazabari, Dia Camaro Marcos Ga, American Lita Gunine, Flipangani, Twenty Kayavarori. Lobao, a tomata nangere dua, trapi, a tingati, nangani, shanai demia, deju to hakevadi, Mayunailo, Jenny de Tema, Marcos, Maymae Penagadi, a jambang natankonia, shigevari, do you doagere pamanaga, Mergan dollar, Nabiliangani, to say billionza shibari, Tami met Marcos, Bawa, a sabango, Time soye, Tilo Luyoma, Tilamelo, Tinsia de Goma Mashibao, Flopango to Sabio Ocho Keraga, the Tanguya Chosanga Gunela. มาบ่าเอริดงะตูฮาอเปียวกาวอโหกาวเนี่ยနိုင်ငံရေးသမားတယောက်ပါခက်ချောချောမိမ့်မဘူပိုင်ဆိုင်ထားပြီးတော့မဲဆွေကာလာမှာသူတို့အတွေ့ကတော်တော်လေးရှည်ပန်းစားခဲ့ပါတယ်မာကိုစ်ရဲ့မဲဆွေပွဲတိုင်းမှာသူမိမ့်မဘာလိုက်ပြီးတော့တချင်းတန်ချိုချိုနဲ့ဆွဲဆောင်တတ်ပါတယ်ရွှေကပွဲမှာသူနိုင်တော်တော်လေးဖြစ်သူတွေကသူ့အပေါ်အယုံကြည်ရှင်ခဲ့ကြပါတယ်ပထမတတ်တန်းမှာတော့မာကိုစ်လောက်ရတရားအားရစရာပါ သူဟာအခြေခံအဆောက်အဦးအသစ်တွေကိုစောက်လုပ်ပြီးမြို့ပြနဲ့ဈေးလက်ဖွံ့ဖြိုးမှုတွေလုပ်ခဲ့ပါတယ်ဒါကြောင့်သူ့ကိုထောက်ခံသူတွေလည်းများပြားလာခဲ့ပါတယ်ဒါပေမဲ့ဒုတိယတက်တန်းလောက်ကနေစပြီးတော့မာကိုစ်ရဲ့အချိုးတွေစပြီးတော့ပြောင်းလာခဲ့ပါတယ်သူဟာအကျင့်ပြတ်ခြားစားတာတွေလုပ်လာခဲ့ပါတယ်အကျိုးဆက်အနေနဲ့စီးပွားရေးတိုးတက်မှုမရှိတော့ဘဲဖိလစ်ပိုင်မှာတစားတစားကြက်တဲလာကြပါတယ်
ကိုအရေးပေါ်အခြေအနေကြေညာလိုက်ပါတယ်နိုင်ငံကြီးကြောက်သေးကြောက်ရမယ့်အရေးအနေကတင်ပေးဖို့ဆိုပြီးစစ်အုပ်ချုပ်ရေးနဲ့စပြီးတော့အုပ်ချုပ်ခဲ့ပါတယ်သတင်းစာနဲ့မီဒီယာတွေကိုပိတ်ပစ်ပြီးစံကျင်တဲ့သူမှန်သမျှကိုလည်းထောင်ချပစ်ခဲ့ပါတယ်လွတ်တော်လည်းသူစိတ်ကြိုက်ကြိုးစွဲလို့ရအောင်သူ့လူတွေပဲထည့်ထားလိုက်ပါတယ်ဒီလိုမတရားလုပ်နေတာတွေကိုစံကျင်သူရှိလာရင်လည်းမာဂိုစတိုအုပ
ကျွန်တော်တို့ဒီလိုမျိုးလှုပ်လေပြည်သူတွေကသူတို့ကိုမုန်တီးလေပါပဲအနိုင်အရသာကိုကောင်းကောင်းသိလာတဲ့မာကိုစ်ကတထောင်960ချောင်းမှာကျင်းပတဲ့ရွေးကောက်ပွဲကိုမတမာမှုတွေရှိပါတယ်လို့ဆွဆွဲပြီးထိုင်ကွမ်းနေမစင်မဲနေခဲ့ပါတယ် ဒီလိုပြောင်းကြကြအနိုင်ကျင့်တာကိုတိမခန်နိုင်တော့တဲ့အစုံဖိလစ်ပိုင်ပြည်သူတွေကလမ်းမတွေပေါ်ထွက်ပြီးတော့ဆန္ဒပြကြပါတော့တယ်ဖိလစ်ပိုင်ရဲ့လမ်းတွေပေါ်ကိုပြည်သူတွေတန်းချီပြီးတော့ခြေတက်ဆန္ဒပြကြပါတယ်သူတို့ဟာမာကိုစ်အစိုးရဆင်းပေးဖို့တောင်းဆိုခဲ့ကြတာဖြစ်ပါတယ်ဆန္ဒပြတဲ့လူအုပ်ကြီးဟာမာကိုစ်နေထိုင်ရာသမရအိမ်တော်ထိပ်ကိုပါဝင်စည်းနိုင်ခဲ့ကြပါတယ်ညရင်
ပရိသတ်များရှင်အကြောင်းအရာလေးကိုဆက်ပြီးတော့မပြောသေးခင်မှာတော့ဒီဗီဒီယိုလေးကိုပရိသတ်တရားသဘောကျနေတဲ့ဆိုရင်တော့ချက်တည်းရဲ့ top entertainment channel လေးကို like and follow ပြုလုပ်ပေးကြဖို့ဖိတ်ခေါ်ကြပါမယ်။ Okay, ကျေးဇူးများတင်ပါတယ်ရှင်။အကြောင်းအရာလေးချက်တည်းဆက်ပြီးတော့ဆက်ပြီးသွားပါမယ်။
Video ni sound ni lai ba chi shu bi ye at le ta yau chen si dai go a chu be jesus tin shi ba re shin